အဓိကကြတော့အမှန်တိုင်းဝင်ခံရရင်အဲကိုအောင်မြင်နေတဲ့အောင်မြင်နေတော့မဟုတ်ဘောเนาะပြိသက်တွေချစ်ခင်တဲ့အနေထားတော့ကိုအသက်ရွယ်ရရမ်းလဲငယ်သေးတယ်အဲ့တော့ကကြတော့ဟိုတလွဲမာနာဘောเนาะဘဝင်နေမြင့်ခဲ့တယ်ဟိုငါဖြစ်တယ်အဲ့လိုမျိုးစိတ်နဲ့အတစိတ်ကြောင့်ပဲပြောမှာဘောเนาะအဲ့အတွက်ကိုကိုကနဲ့ကိုမထိန်သိမ်းနိုင်တော့အောင်မြင်မှုပေါ်မှာဘလို့ခေါ်မလဲတာယာလေတော့မဟုတ်ဘောเนาะအဲ့လိုမျိုးလေးနည်းနည်းလေးအဆက်အသွယ်ပြတ်သွားတာပေါ့ငယ်ကုံလေးလည်းရှိရပေါ့နော်ပြီးတော့ဒီဘာဆိုဘာမှလည်းတိတ်မသိသေးတဲ့အွယ်ဆိုတော့ငါဖြစ်တာပဲငါအောင်မြင်တာပဲကိုရောက်တဲ့အနေထားလေးကကိုဟန်နဲ့ကိုဒါပြီးပြီပေါ့နော်ပြီးဆုံးသွားပြီအဲရောက်သွားပြီအဲ့လိုမျိုးထင်ခဲ့တာကိုရဲ့အမှားယွင်းမှုအတွေးခေါ်လေးပေါ့ပြီးတော့ခုနပြောသလို Iris ကကြတော့နည်းနည်းလေးဟိုအရန်ပွင့်လင်းတယ်မကျင်တဲ့လည်းမကျင်တဲ့ကြောင့်ပွင့်ပွင့်လင်းလင်းပြောတတ်တော့နည်းနည်းရံများသွားတာလည်းပါတယ်ဟုတ်ကြာတော့ဟို driver ဆုံးမမရအမအောင်ဖိတ်လို့ပေါ့နော်အဲ့ဒါသူ driver ဆုံးမမရကြာတော့ကိုမောင်လေးတို့ဖြစ်တဲ့အတွက်သူ့ကိုအားပေးခြင်းတော့တက်လာဖြစ်တာမလို့ဖြစ်တော့တဲ့အကြောင်းကတော့ number 1ချက်ကဘူးမမခေါ်မရိုက်တာပြီးတော့ဟောပေါ့နော်အခုကလောလောဆယ်ဟိုဆိုင်အလုပ်လေးနဲ့ဟိုအလုပ်ရှုံနေတော့လေအဲ့လိုမျိုးပြန်မလဲဖြစ်တာဟိုအဆက်အသွယ်ပြတ်ကုန်တာပေါ့နော်ဟုတ်ပြန်ရတယ်ဒီခါလေးကျရင်လည်းဒီရှောင်းလန်းပေါ်ရှောင်းရင်ပေါ့နော်ဒီရုပ်ရှင်ရုံတွေပြန်ရောက်တဲ့ခါကျရင်အရင်လိုလေးပေါ့နော်ပြန်လှုပ်ချင်တယ်တစ်ဖက်ကနေကြည့်ရင်တော့ဟိုပြန်လှုပ်ချင်တယ်ပြန်စူးစမ်းချင်တယ်စိတ်လေးတော့အဲ့လိုမျိုးဖြစ်တယ်အခုလေချင်းရမ်းခုန်နေတဲ့ဟိုဒီပါဝင်တဲ့ညွတ်တင်ရရှင်တွေကိုစားတော့ပြီးတော့ဟို driver မောင်လေးဒီစိုးမမင်းအတွက်ပါရမ်းရင်ခုန်နေပါတယ်ဟုတ်တော်တော်ကွာသွားတာပေါ့နော်တော်တော်ကွာသွားတယ်အခုကကြတော့ပို့ပြီးတော့စူးစမ်းခွင့်လည်းရှိရယ်ပို့ပြီးတော့ဟိုတကယ်စူးစမ်းရင်ဟိုစူးစမ်းတယ်လို့ပေါ့နော်ဒီကိုလိုချင်တဲ့ပန်းနိုင်ကိုရောက်ဖို့အတွက်လည်းလွယ်ရည်တယ်လို့မြင်တယ်ဟုတ်အဲဥကျော်သတိရတယ်ပြီးတော့အမြဲတမ်းလည်းပြောပါတယ်ဒီဥကျော်ကဒီလေပြေဦးဆိုတဲ့နာမည်တခုနာမည်လေးပေးခဲ့တဲ့အတွက်ပေါ့နော်ဒီနေ့ဒီချိန်ထိတယ်ဟို Iris လေပြေဦးဆိုပြီးတော့မှတ်မိတဲ့လူတွေအားလုံးလည်းရမ်းကျေးဇူးတင်ပါတယ်ပြီးတော့လေပြေဦးလေးဖြစ်လာအောင်အမြဲပံ့ပိုးပြီးတော့ဟိုနာမည်ပေးခဲ့တဲ့ဥကျော်လည်းအမြဲကာရဝထားပါတယ်ရှင်ဟုတ်သတိရပါတယ်ဟိုတခါလေးကြရင်ပေါ့နော်ဟဲ့ကျော်ဟင်းတပည့်လို့ပြောလိုက်ဥကျော်ဦးမြင်ရအောင်လည်းအဲ့လိုမျိုးပေါ့နော်သတိရတယ်ဟုတ်ကဲ့ရှင်ဂုံယူတာပေါ့ဘာဆိုဥကျော်ကအရန်လဲလေးစားတယ်အရန်လဲချစ်တယ်ပေါ့နော်အဲ့လိုမျိုးရဲ့အာတယောက်ယောက်ကနေမမှတ်မိရင်တော့မှဥမာပေါ့နော်အပြင်တွေသွားလိုက်လို့ဟို30ကျော်40ကျော်လောက်ကတော့မှတ်မိတယ်ပေါ့နော်20ကျော်လောက်ကတော့ Iris ကိုသူကမသိကြတော့ဘူးဒါပေမဲ့သူတို့တွေကဟိုမှလေးကျော်ဟင်းရဲ့ကျော်ဟင်းတပည့်ကျော်ဟင်းတင်တဲ့မင်းသမီးဆိုအဲ့ချိန်ရောအရန်ဂုံယူတယ်အရန်လဲပီတီဖြစ်တယ်ရှင်ဟုတ်ဥကျော်နေရာကျတော့ဥကျော်ဆင်မှာအနည်းကနှစ်နှစ်သုံးနှစ်လောက်နေခဲ့တဲ့အတွက်ပေါ့နော်ဟိုဘယ်လိုပြောမလဲဆိုပြန်မပြောတတ်ဘူးဒါပေမဲ့ item လုတ်တဲ့ချိန်ပဲဖြစ်ဖြစ်တစ်ဖက်ကနေ item လုတ်ရင်ကိုက response item တွေလုတ်တက်လာတယ်ပြီးတော့ဒီပဝင်းကျင်တွေဒီဟွာပေါ့နော်စီးပွားရေးလောကရောက်တဲ့ချိန်မှာဆိုရင်လည်းလူတယောက်နဲ့ပေါင်းရင်းဆက်ဆံရေးတွေတည်လာတယ်အဓိကကျတော့ကိုယ်စိတ်ကိုဆုံးမဖို့ကိုယ်စိတ်ကိုပြင်ဆင်ဖို့ပေါ့နော်အဲ့ဒီမျိုးတွေဟိုတည်လာတယ်ပေါ့နော်ဥကျော်အကြောင်းလည်းဒီလောကကြီးအကြောင်းလည်းတော်တော်များများလည်းတည်လာတယ်သူ့အတွက်လည်းသူတောင်ပေါ့နော်ဒီလေးပြေဦးစွာလည်းဖြစ်လာတယ်ဟုတ်ကျော်ကတော့အမြဲတမ်းသူပြောတဲ့စကားပေါ့နော်ဒီနေ့ဒီချိန်ကြီးအဲ့စကားလေးကိုလည်းအမြဲတမ်းလည်းအမှတ်ရတယ်အမြဲတမ်းလည်းစိတ်မကောင်းဖြစ်တယ်။သူကဘာပြောလဲဆိုတော့သူလှုပ်ပေးခဲ့တဲ့မင်းသားဟိုတရုတ်ဆောင်တွေအကုန်လုံးကအောင်မြင်ခဲ့တယ်နေရာရခဲ့တယ်ပေါ့နော်။အမောက်ကြတော့ဥကျော်ရဲ့ပြောပေါ့နော်တရုတ်ဆောင်လေးလည်းကောင်းတယ်။ဒါမဲ့သူမျှော်လင့်ထားတဲ့အနေထားမရောက်ခဲ့ဘူးပေါ့နော်အဲ့အတွက်ကိုသူစိတ်မကောင်းဖြစ်တယ်အဲ့အတွက်ကိုသူကဟိုသူလိုချင်တဲ့အနေထားလေးကိုရောက်စေချင်တယ်တဲ့အဲ့စကားလေးတော့အမြဲတမ်းအခုချိန်ထိလည်းအမြဲတမ်းအမှတ်ရတယ်ဟိုအမှန်တိုင်းပြောပြရရင်တခါလေကြာရင်ဟိုအနုပြန်ဟိုရုပ်ရှင်အလုပ်ကိုပေါ့နော်ဟိုမလုပ်ချင်ဘူးဒါပေမဲ့ကိုကအရန်ယူသွတ်တာဖြစ်နေတဲ့အတွက်ဥကျော်ရဲ့စကားလေးကိုပြန်ကြားရအောင်တဲ့ခါကျတခါလေကြာရင်တော့ပြန်လုပ်ချင်တဲ့စိတ်ဟိုပြန်စူးစမ်းချင်တဲ့စိတ်လေးတော့ဖြစ်မိတယ်ဟုတ်အဓိကကျတော့အမှန်တိုင်းဝန်ခံရရင်အဲကိုအောင်မြင်နေတယ်အောင်မြင်နေတော့မဟုတ်ဘောเนาะပြိသက်တွေချစ်ခင်တဲ့အနေထားတော့ကိုအသက်ရွယ်ရရမ်းလဲငယ်သေးတယ်အဲ့တော့ကကြတော့ဟိုတလွဲမာနာဘောเนาะဘဝင်နေမြင့်ခဲ့တယ်ဟိုငါဖြစ်တယ်အဲ့လိုမျိုးစိတ်နဲ့အတစိတ်ကြောင့်ပဲပြောမှာဘောเนาะအဲ့အတွက်ကိုကိုကနဲ့ကိုမထိန်သိမ်းနိုင်တော့အောင်မြင်မှုပေါ်မှာဘယ်လိုခေါ်မလဲတာယာလေးတော့မဟုတ်ဘောเนาะအဲ့လိုမျိုးလေးနည်းနည်းလေးအဆက်အသွယ်ပြတ်သွားတာပေါ့ငယ်ကုံလေးလည်းရှိရပေါ့နော်ပြီးတော့ဒီဘာဆိုဘာမှလည်းတိတ်မသိသေးတဲ့အွယ်ဆိုတော့ငါဖြစ်တာပဲငါအောင်မြင်တာပဲကိုရောက်တဲ့အနေထားလေးကိုကကိုဟန်နဲ့ကိုဒါပြီးပြီပေါ့နော်ပြီးဆုံးသွားပြီအဲရောက်သွားပြီအဲ့လိုမျိုးထင်ခဲ့တာကိုရဲ့အမှားယွင်းမှုအတွေးခေါ်လေးပေါ့ပြီးတော့ခုနပြောသလို Iris ကကြတော့နည်းနည်းလေးဟိုအရန်ပွင့်လင်းတယ်မကျင်တဲ့လည်းမကျင်တဲ့ကြောင့်ပွင့်ပွင့်လင်းလင်းပြောတတ်တော့နည်းနည်းရံများသွားတာလည်းပါတယ်ဟုတ်မသူမဆိုအောက်ပြောလိုက်တယ်ဟုတ်တယ်မလားအပေါ်ရံလဲနားမလဲမကျင်ရောငါမကျင်တော့အဲ့လိုပြောလိုက်တာခုကြတော့ဒီဘဝကိုကိုကျင်လည်ရတဲ့ပဝင်းကျင်အတိုင်းဝန်ကိုအသက်အရွယ်ရပေါ့နော်နည်းနည်းစိတ်တွေလည်းထားတက်လာတယ်ရှိရတော်တော်များများနဲ့တော်တော်များများနဲ့မိတ်ပြတ်တယ်ဒါပေမဲ့အရင်တော့ကကြတော့ကိုအမားတစ်ခုလုံးတောင်မှတောင်းပန်တတ်တဲ့အချင်းမရှိဘူးအခုကြတော့ကိုတစ်ခုခုမှားလိုက်ရင်လည်း
တောင်းပန်တဲ့အချင်းရှိလာတယ်ပြီးတော့ကိုစကားတစ်ခွန်းပြောတော့မယ်ဆိုရင်လည်းကိုပြောလိုက်တဲ့စကားတစ်ခွန်းကြောင့်တစ်ဖက်လူဘလို့စိတ်ဆင်းရဲမှုတွေရှိမယ်ဘလို့စိတ်ညစ်စရာတွေရှိတယ်ပေါ့နော်အဲ့ဒီမျိုးကိုချင်းစာတရားလည်းရှိလာတယ်အဲ့တော့အကုန်လုံးကတော့ဟိုပါပေါ့နော်ပြင်ဆင်ထားသွားပြီအေးစေးဖြစ်သွားပြီဟုတ်ကဲ့အသက်ရွယ်နဲ့တွေ့ကြုံကတင်ပေးသွားတာဟုတ်အမှန်တိုင်းပြပြရင်တော့အခုဒီလိုမျိုးကိုမကိုဆိုင်မနေရင်တော့လှုပ်ချင်စိတ်မရှိဘူးဒီလိုမျိုးပြန်ရောက်လာတော့ပြန်စူးစမ်းချင်တဲ့စိတ်လေးတော့ဖြစ်မိတယ်။အတက်နိုင်ဆုံးတော့ရောက်လာဖို့အခုအစီအစဉ်လေးတော့ရှိနေတယ်။အဲ့တော့တကယ်လို့ပြန်ရောက်လာရင်လည်းအရင်တော့အလိုမျိုးပဲပြန်ဟိုပြန်ချစ်ပေးပါ၊နှွေးထွေးတဲ့မြတ်တာလေးနဲ့ကြိုဆိုပေးကြပါလို့အားလုံးကျေးဇူးအများကြီးတင်ပါတယ်။